အခုတင်မဲ့သင်ခန်းစာကတော့ brush tool ကိုသုံးပြီးတော့မျက်တောင်တူတက်တဲ့သင်ခန်းစာဖြစ်ပါတယ်အရင်ဦးဆုံးမျက်တောင်တူတက်မဲ့ပုံလေးကိုဖွင့်ပေးပါဒီသင်ခန်းစာအတွက်ကိုတော့ series ထဲမှာ lesson 07ဆိုတဲ့ folder ထဲမှာထည့်ပေးထားပါတယ်ဒီထက်ကနေပြီးတော့မျက်တောင်တူတက်မဲ့ပုံလေးကိုအရင်ဦးဆုံးတစ်ချက်နှိပ်ပြီးတော့ open ကိုနှိပ်ပေးပါဒီသင်ခန်းစာကိုပြုလုပ်ဖို့အတွက်လိုအပ်တဲ့ brush sample လေးတွေကိုအရှိကသင်ခန်းစာမှာပြထားတဲ့အတိုင်းမိမိတို့ရဲ့စက်က photoshop ရဲ့ brush folder ထဲမှာထည့်ပေးထားမှာဖြစ်ပါတယ်အခုမျက်တောင်တူတက်မဲ့ပုံလေးပွင့်လာပြီဆိုရင်တော့အရင်ဦးဆုံး layer အသစ်တစ်ခုယူပါမယ်ဒီ foreground color မှာအနက်ရောင်ယူထားဖို့ကအရေးကြီးပါတယ်အရင်ဦးဆုံးအနက်ရောင်ယူလိုက်ပါမယ် foreground color မှာအနက်ရောင်ယူထားပြီးသွားပါပြီဒါဆိုရင်တော့ brush ကိုသွားယူပါတော့မယ်တူပေါက်မှာရှိနေတဲ့ brush 2ကိုယူပါမယ်ဒီမှာအရင်ဦးဆုံးအပေါ်မှာရှိနေတဲ့ brush 2 option ပေါက်မှာတစ်ချက်နှိပ်လိုက်ပါ present ပေါက်မှာတစ်ချက်နှိပ်ပါမယ်ဒီတစ်ခေါက်မှာတော့ do on eyelash brush ဆိုတဲ့ဟာလေးကိုတစ်ချက်ရွေးပါ expand ကိုနှိပ်ပါမယ်ဒါဆိုရင် brush present ရဲ့ဘောက်မှာမျက်တောင်တူပုံသဏ္ဍာန်လေးတွေဝင်သွားပါပြီဒီထက်ကနေပြီးတော့လိုချင်တဲ့မျက်တောင်တူပုံသဏ္ဍာန်ကိုရွေးချယ်ပေးပါ mood မှာတော့ normal ပဲထားပါမယ် overstream မှာ100% ထားပါမယ် flow မှာလည်း100% ထားပါမယ် foreground မှာတော့အနက်ရောင်ကိုရွေးချယ်ပြီးထားရမှာဖြစ်ပါတယ်လိုချင်တဲ့ brush ပုံသဏ္ဍာန်ရပြီဆိုရင်တော့ layer ယူထားတဲ့ layer အသစ်ပေါ်မှာသွားပြီးတော့တစ်ချက်နှိပ်ရမှာဖြစ်ပါတယ်မိမိရဲ့မျက်လုံးနဲ့ site ကိုအသေးအကြီးချိန်ပါမယ် keyboard မှာရှိနေတဲ့လေးထောင်ခွင်းလေးတွေကိုသုံးပြီးတော့ချိန်ပါမယ်အခုဆိုရင်ဒီမှာတစ်ချက်နှိပ်လိုက်ပါတကယ်လို့မျက်တောင်နေရာကိုရွှေ့ကျင်နေဆိုရင်တော့ mood tool နဲ့ရွှေ့ပေးပါမျက်တောင်ကိုအနည်းငယ်လှည့်ကျင်နေစောင်းကျင်နေဆိုရင်တော့ edit မှာရှိနေတဲ့ free transform ကိုရွေးပေးပါ rotate ဆိုတဲ့သင်္ကေတလေးပေါ်လာရင်အနည်းငယ်စောင်းလို့ရပါတယ်အလယ်ကနေဖိပြီးတော့ရွှေ့ပေးပါကြိုက်ပြီဆိုရင်တော့အမှန်ချစ်ပေးပါမယ်အခုဆိုလို့ရှိရင်တော့မျက်ဝန်းတစ်ဖက်အတွက်ကတော့ပြီးသွားပါပြီနောက်တစ်ဖက်ကိုထပ်ပြီးတော့ရွှေ့ကျင်နေဆိုရင်အခုဒီမှာ layer 1 လေးကိုထပ်ပြီးတော့ copy ပွားပေးရမှာဖြစ်ပါတယ် layer 1 ပေါ်မှာတစ်ချက်နှိပ်ပါမယ် keyboard မှာရှိနေတဲ့ control J ကိုနှိပ်ပါ edit မှာရှိနေတဲ့ transform ထဲမှာရှိနေတဲ့ flip horizontal ကိုနှိပ်ပေးပါအခုမျက်တောင်ကဟိုဘက်လှည့်ပြီးသွားပြီဆိုရင်တော့ mood tool လေးနဲ့ဒီဘက်မျက်လုံးဘက်ကိုရွှေ့ပေးပါဒါဆိုလို့ရှိရင်တော့မျက်တောင်နှစ်ခုစလုံးတက်ပြီးသွားပါပြီ